မင်္ဂလာပါရှင်ကျမအမီပါသတင်းနဲ့မီဒီယာကွန်ရဲ့ Network Media Group သတင်းဌာနရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကနေကြိုဆိုပါရစေ။ကျမတို့ရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့အဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ဒီကချင်ပြည်နယ်ဖက်ကတ်မှာဖြစ်ပွားနေတဲ့စစ်ကောင်စီတပ်နဲ့ KIA တပ်တို့ကြားကတိုက်ပွဲသတင်းတွေ၊ကယားပြည်နယ်အတွင်းကကရင်နီတက်မတော် KA ပူပေါင်းတက်တွေနဲ့စစ်ကောင်စီတက်တို့ကြားကတိုက်ပွဲတွေအကြောင်းသတင်းအပြည့်စုံနဲ့အဲ့ဒီတိုက်ပွဲတွေကြောင့်ထွက်ပြေးတင်းရှောင်နေကြရတဲ့စစ်ရှောင်တွေရဲ့လိုအပ်ချက်အခက်ခဲနဲ့ပတ်သက်တဲ့သတင်းတွေဟုတ်ကဲ့ဒီလိုဒါတော့ကျွန်တော်တို့ပရိတ်တအချင်းနေနဲ့ဒီလက်ရတာပါတခြားဌာနလည်းဘာမှတော့မပါပါဘူးသူကဆေးရုံကအမှကေဆုံးပြီဆိုတာအကြောင်းကြားတာနဲ့အင်ရှင်ကြီးလည်းအကြောင်းကြားတဲ့အရှင်ကကျွန်တော်တို့ပြည်ထောင်စုကိုပြန်မဲ့အကြောင်းကြားလိုမျိုးကိုဗစ် -19 လူနာတွေတိုးလာနေသလိုသေဆုံးမှုတွေကလည်းနေတိုင်းမြင့်တက်နေတဲ့အတွက်ပြည်နယ်တွေနဲ့တိုင်းဒေသကြီးတွေထဲမှာကိုထူကိုထဒီယောဂကာကွယ်ရေးကိစ္စရပ်တွေကိုလှုပ်ဆောင်နေကြရတဲ့အကြောင်းတွေနဲ့အတူတိုင်းသားဒေသတွေကတခြားစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါလိမ့်ရှင်အချင်းပြည်နယ်ဖက်ကတ်မြို့နယ်မှာဒီရက်ပိုင်းတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေပြီးတော့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံပြည်သူတွေကထိခိုက်ဒဏ်ရာရတာတွေလည်းဖြစ်ပွားနေပါတယ်။ဇူလိုင်လ14 15ရက်နေ့နဲ့16ရက်နေ့တွေမှာဖက်ကတ်မြို့နယ်ခုံဆိုင်စုကျေးရွာနဲ့တရားညီနောင်နားမှာတိုက်ပွဲဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးစားထိမှန်တဲ့သူ6လောက်ရှိပြီးတော့အဲ့ဒီတည်းမှာအသက်9နှစ်အရွယ်အမျိုးသမီးကလေးငယ်တဦးလည်းဒဏ်ရာရရှိခဲ့တယ်လို့ဒေသခံတဦးကပြောပါတယ်။စစ်ကောင်စီတက်နဲ့ကချင်လွတ်လပ်ရေးတက်မတော် KIA တက်မဟာကိုလက်အောက်ခံတက်ရင်44တို့ကြားမှာဖြစ်ပွားနေတဲ့အဲ့ဒီတိုက်ပွဲတွေကြောင့်ရွာပေါင်း4ရွာလောက်ကဒေသခံပြည်သူ200နီးပါးလောက်ဟာစစ်ပေးတန်းရှောင်နေကြရတာပါဒီသတင်းပေးပို့ချက်အပြည့်စုံကိုတော့နောက်ပိုင်းမှာဆက်ပြီးတော့ကြားကြားရမှာပါရှင်ရှမ်းပြည်နယ်ထဲမှာဖြစ်ပွားခဲ့တဲ့မိလမှုနဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ကိုပြောပြပါမယ်ရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်မျိုးမျိုးမဆေးကဈေးဆိုင်ငန်းပေါင်း30ကျော်မီးလောင်ခဲ့တယ်လို့ဒေသခံတွေကပြောပြကြပါတယ်။မီးလောင်သွားတဲ့ဈေးဆိုင်တွေထဲမှာဆိုရင်တင်းဈေးဆိုင်၊ဆန်ဆိုင်၊လက်စစ်ပစ္စည်းဆိုင်နဲ့အထည်ဆိုင်တွေပါဝင်တယ်လို့ခောက်ဆွဲဆိုင်တွေလည်းပါဝင်တယ်လို့ဒေသခံတူကအတည်ပြုပြောပါတယ်။အထည်ဆိုင်တစ်လုံးလုံးမီးထဲမှာပါသွားတဲ့ဆိုင်ပိုင်ရှင်တယောက်ပြောပြတာကတော့သူ့အနေနဲ့ကျပ်သိန်း40လောက်ဆုံးရှုံးသွားတယ်လို့ပြောပြပါတယ်။မီးလောင်မှုဖြစ်ပွားတဲ့အကြောင်းရင်းကိုတော့အခုချိန်ထိမသိရသေးသလိုဆုံးရှုံးမှုတန်ဖိုးစုစုပေါင်းကိုလည်းမသိရသေးဘူးလို့ဆိုကြပါဗျ။ဇူလိုင်လ16ရက်နေ့မနက်အစောပိုင်း 12:40 အချိန်လောက်ကမီးစပြီးတော့လောင်ကျွမ်းခဲ့တာပါ။မြို့နယ်မီးတပ်ရုံးဝန်ထမ်းတွေနဲ့ဒေသခံပြည်သူတွေဝိုင်းပြီးတော့မီးငိမ့်တက်ခဲ့တဲ့အတွက်မနက်1:00ခွဲလောက်မှာမီးငိမ့်တက်နိုင်ခဲ့တယ်လို့သိရပါဗျ။ကုတ်ခိုင်မြို့မှဈေးထဲမှာဈေးဆိုင်ငန်းပေါင်း 1,000 ကျော်ရှိတဲ့ကဇူလိုင်လ16ရက်နေ့မနက်အစောပိုင်းမှာမီးလောင်မှုကြောင့်ဆိုင်ငန်းပေါင်း30လောက်မီးလောင်သွားခြင်းဖြစ်ပါတယ်။အခုမီးလောင်မှုဟာကုတ်ခိုင်မြို့မှဈေးရပထမဆုံးချိန်မီးလောင်မှုဖြစ်တယ်လို့ဒီမီးလောင်တဲ့အချိန်ဟာဆိုလို့ရှိရင်လည်းညမထွက်ရအမိန့်ထုတ်ပြန်ထားတဲ့အချိန်ဖြစ်တယ်လို့ဈေးဆိုင်ပိုင်ရှင်တွေနဲ့ဒေသခံတွေကပြောပြကြပါတယ်ရှင်။ COVID-19 နဲ့ပတ်သက်တဲ့အခြေအနေသတင်းအကြောင်းကိုဆက်ပြီးပြောပြပါမယ်။COVID-19 ကပ်ရောဂါကြောင့်တိုင်းဒေသကြီးတွေမှာလိုပဲပြည်နယ်တွေမှာဆိုရင်လည်းသေဆုံးမှုတွေကမြင့်တက်နေပြီးတော့ဒီကုသရေးနဲ့ကာကွယ်ရေးဆိုင်ရာအပိုင်းတွေကိုကိုထူကိုထားစနစ်တွေနဲ့လှုပ်ဆောင်နေကြရတာကြောင့်အဖက်ဖက်ကနေပြီးတော့အကူအညီတွေလိုအပ်နေတယ်လို့လူမှုကူညီရေးအသင်းတွေနဲ့ပြည်သူတွေကပြောပြကြပါတယ်။ဒီရောဂါဖြစ်ပွားမှုကြောင့်သေဆုံးတဲ့သူကလူဦးရေပိုပြီးတော့များလာတဲ့အပြင်အောက်ဆီဂျင်လိုအပ်မှုတွေဟာလည်းမြင့်တက်နေတယ်လို့ကချင်ပြည်နယ်ဖက်ကတ်မြို့ကတင်္ဃာရလူမှုကူညီရေးအသင်းကတာဝန်ရှိသူတူကပြောပါတယ်။ COVID ချိန်နေကတော့အခုကဒီတိုင်းတိုင်းဟာဒီကျုံနေရတဲ့အချိန်မျိုးတော့ရှိနေကြ။ဒီတကူစိတ်ခိုင်းမှရောအဲဥယျာဉ်စိတ်ခိုင်းမှရောသူကပြည်နေတာ။နောက်အဲမြဝရမှာကယူးယူးလုံလာလို့ဖြစ်ပေမဲ့လည်းသူကနေ့တိုင်းတည်ရတဲ့လူကရှိနေတာ။ဒီနေ့လည်းကျွန်တော်ကအမြဝရတယောက်ဒီကျုံလည်းရတယ်။နောက်မောင်ကလည်းသူတို့အမြဝရသူရောက်တည်တယ်လို့ပြောတယ်။ကျွန်တော်ကဒီမင်းရဲ့အစိုးရနှစ်နိုင်လောက်မှမိုးမလင်းနှစ်နိုင်လောက်မှလည်းတစ်ခါဒီကျုံပြီးပဲအဲဒီတကူစိတ်ခိုင်းကပဲ။ယောဂဖြစ်ပွားတဲ့သူတွေကိုဆေးရုံတွေကိုပို့ပေးနေရတယ်လို့သေဆုံးသူတွေရှိပြီဆိုရင်လည်းဆေးရုံဘက်ကဖုန်းဆက်လာတဲ့အခါမှာတခြားဌာနဆိုင်ရာတွေရဲ့အကူအညီတွေမပါဘဲနဲ့ပရဟိတအသင်းတွေကကိုယ်တိုင်ကမကထလှုပ်ပြီးတော့ဒီတွားရောက်ကြိုပေးနေရတယ်လို့ပြောပြကြပါတယ်ဒီလိုမျိုးဖြည့်ရှင်းနေကြတဲ့အပြင်ဒီပို့သက်ဆေးဖြန့်တာတွေကိုလည်းပရဟိတအသင်းတွေကပဲကုန်ကြမ်းဆေးတွေကအစတာဝန်ယူပြီးတော့ဖြန့်နေရတာပါ
ငွေကြေးရအစကိုဗစ်နဲ့သက်ဆိုင်တဲ့အကာအကွယ်ပစ္စည်းတွေလည်းလိုအပ်နေတယ်လို့သင်္ကာရလူမှုကူညီရဲ့အသင်းကတာဝန်ရှိသူကဆိုပါတယ်။ကဲ့ရှုချက်ဒီမောဆူပြီးတည်တဲ့အရင်အဲ့လိုမျိုးဖြစ်တယ်။ဟောကဒီကူမှာတော့တကယ်ဟောကိုဗစ်ဒုနာစစ်ကုနေနဲ့အသက်ရှူချက်ပြီးအစစ်ကြီးပြက်လို့တည်သွားတာရှိတယ်။ဟုတ်ကဲ့ဒီလိုဒါတော့ကျွန်တော်တို့ပရိတ်တအစင်းနေနဲ့ဒီလက်ရတာပါတခြားဌာနလည်းဘာမှတော့မပါပါဘူးသူကဆေးရုံကအမှေဆုံးပြီဆိုတော့အကြောင်းကြားတာနဲ့အင်ရှင်ကြီးလည်းအကြောင်းကြားတာနဲ့အင်ရှင်ကကျွန်တော်ပြဟိတတိဘက်ကိုပြန်မဲ့အကြောင်းကြားလို့မျိုးတစ်သိအကြောင်းကြားပြီးမှကျွန်တော်တချို့ပဲလက်ရတဲ့အခြေအနေရှိတယ်ကချင်ပြည်နယ်ထဲမှာလိုပဲရှမ်းပြည်နယ်မြောက်ပိုင်းမှာဆိုရင်လည်းကိုဗစ်လူနာတွေနေတိုင်းနေပါရှိနေပြီးတော့သေဆုံးတာတွေကလည်းနေစဉ်ရှိနေတာကြောင့်သူတို့တွေကလည်းသူတို့ရဲ့ဒေသထဲမှာရှိတဲ့ပရဟိတအသင်းအဖွဲ့တွေကိုပဲအားကိုးနေကြရတယ်လို့လာရှုမျိုးကဒေသခံမျိုးသမီးတူကပြောပါတယ်။ကိုင်းဒေသကြီးတစ်ခုဖြစ်တဲ့စကိုင်းတိုင်းဒေသကြီးကလေးမျိုးမှာဆိုလို့ရှိရင်လည်းကိုဗစ် -19 အတီးပြုလူနာတွေအနေနဲ့ပရဟိတအသင်းတွေကိုပဲအားကိုးနေရတာလို့ဆိုကြပါတယ်။အတီးပြုလူနာတွေရှိတဲ့အိမ်တွေကလည်းသူတို့ကိုယ်တိုင်ပဲလော့ကဒေါင်းတွေချပြီးတော့နေကြရတယ်လို့အပြင်ထွက်တာတွေမလုပ်ဖို့လဲအချင်းချင်းတိုက်တွန်းနိုးစော်နေရတယ်လို့ကလေးမျိုးကံတွေနဲ့ပရဟိတအသင်းတာဝန်ရှိသူတွေကပြောပါတယ်။အရင်ကတော့ဒီအချိုးရဲဆိုင်ရှိတဲ့ခါကျတော့သူကတစ်ချင်းခံတစ်ချင်းအလိုမျိုးဆက်တယ်လို့ပြီးမှဆက်သေးတာရှိတယ်။ခုကနောက်ပိုင်းကျတော့အအချိုးရဲလည်းမရှိအချိုးရဲလည်းဟောပြောမှဆိုတော့ဂျားကာလိုက်သူဖြစ်နေတဲ့ခါကျတော့ဘူးမှလည်းစစ်စစ်နေနေတာမရှိဘူးဖြစ်နေတာ။လက်ရှိမြန်မာနိုင်ငံတဝက်မှာ COVID-19 အတည်ပြုလူနာနဲ့သေဆုံးသူဦးရေကတိတိတသားမြင့်တက်နေပြီးတော့ဇူလိုင်လ16ရက်နေ့တရက်ထဲမှာပဲနိုင်ငံအနှံ့ COVID-19 တက်ခွဲလူနာ 18,000 ကျော်ကိုစစ်ဆေးခဲ့ပါတယ်အဲ့ဒီထဲမှာအတည်ပြုလူနာအသက် 6,194 ဦးတိုးလာတယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါဒါပေမဲ့မြေပြင်မှာတော့အဲ့ဒီထုတ်ပြန်ချက်ထက်များနိုင်တယ်လို့ပရဟိတအသင်းတာဝန်ရှိသူတွေကဆိုကြပါတယ်ရှင်ကယားပြည်နယ်ဘောလခဲမြို့နယ်ဘက်မှာတော့ကရင်နီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကရင်နီတပ်မတော် KA ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့ကြားမှာအခုလ16ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ KNDF ကပြောပါတယ်ဘောလခဲမြို့နယ်နန်းဖဲရွာနာကကျွန်းပင်ကုန်းအစင်းဘက်ကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့ဇူလိုင်လ16ရက်နေ့နေ့လယ်3နာရီလောက်မှာတိုက်ပွဲဖြစ်ပွားခဲ့တာလို့ဆိုပါတယ်တိုက်ပွဲကနိုင်ယူဝက်လောက်ကြာခဲ့တယ်လို့ KNDF ဘက်ကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ဘက်ကအင်အား50လောက်ကထားလဲရွာနာကနေဒီနန်းဖဲရွာဘက်ကိုထိုးစစ်ဆင်လာတဲ့အတွက်ကရင်နီတပ်မတော် KA နဲ့ KNDF ပူးပေါင်းတပ်တွေကမိုင်းဆွဲပြီးတော့တိုက်ခိုက်ခဲ့တာလို့ KNDF ဘက်ကပြောပါတယ်ဒီတိုက်ပွဲထဲမှာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေရှိတယ်လို့ KNDF ဘက်ကပြောဆိုထားပေမဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေရှိတယ်လို့ KNDF ဘက်ကပြောဆိုထားပေမဲ့မြေပြင်အခြေအနေကိုတော့ကျမတို့ရဲ့သတင်းဌာန NMG အနေနဲ့သိချအတည်ပြုလို့မရသေးပါဘူး။ဒီတိုက်ပွဲကြောင့်နန်းဖဲရွာကပြည်သူတွေကတော့စစ်ပေးလွတ်ရာကိုထွက်ပြေးနေကြရပါတယ်။ဇူလိုင်လ12ရက်နေ့နဲ့13ရက်နေ့တုန်းကလည်းလွိုင်လင်းလေးမြို့နယ်အတွင်းမှာခရီနီတက်မတော်နဲ့စစ်ကောင်စီတပ်တို့ကြားမှာနှစ်ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့တာကြောင့်အဲ့ဒီနားမှာရှိတဲ့ရွာပေါင်း20လောက်ကပြည်သူ1000ကျော်ကနေဆုံးပါပြီးတော့စစ်ပေးတိတ်ရှောင်နေကြရပါတယ်ရှင်အခုစက်ပြီးသတင်းပေးပို့ချက်တွေကိုနားဆင်ကြရမှာပါခရီးပြည်နယ်လွိုင်လင်းလေးမြို့နယ်ထဲမှာဇူလိုင်လဒုတိယအပတ်ကဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်အခုဆိုရင်ထွက်ပြေးနေရတဲ့ဂရနီစစ်ရှောင်က1000ကျော်အထိရှိလာပြီလို့ဆိုကြပါတယ်သူတို့တွေအတွက်စေဝါးတွေနဲ့နေစရာတဲတွေစောက်ဖို့မိုးဂါတွေလိုအပ်နေတယ်လို့ဆစ်ဆောင်တွေကိုကူညီနေသူတွေကပြောပါတယ်။ဒီအကြောင်းကိုတော့စောပွေးကနေစူးစီးတင်ဆက်ပေးထားပါတယ်။အဲ့ဒီဆစ်ဘေးဆောင်တွေကလွိုင်လင်းလေးမြို့ရှိပဲတီးလုံနဲ့တီဆဲခါကျွော်အုပ်စုထဲမှာရှိတဲ့ကျွော်ပေါင်း20ကျော်ကပြည်သူတွေဖြစ်ပြီးပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့ကဖြစ်ပွားခဲ့တဲ့ကင်းနီတက်မတော်နဲ့ဆစ်ကောင်စီတို့အကြားကတိုက်ပွဲတွေကြောင့်ဆစ်ဘေးလူရကိုထွက်ပြေးတီးရှောင်နေကြတဲ့သူတွေဖြစ်ပါတယ်။အကျဉ်းချင်းကတော့လေကျမတို့အရင်အတိအကျတော့မြတ်သေးပါတော့လူရည်စင်းရတော့လေဒါမဲ့အလောလောဆယ်ရတဲ့တောက်ကြောတဲ့ဒီမူကာရီပီစီဝါတွေပေါ့ပြီးတော့ဒီဆောင်းတွေပေါ့နော်ဂျင်ဒါရီအဲ့ဒီဟာတော့ဒီကလောလောဆယ်ပချင်းနေရဒူအန်နေဒီရပေါ့နော်ဒါမဲ့ကျန်တဲ့ဟာတော့မလို့အတားတော့မဟုတ်ဘူးလိုအပ်တယ်ဒါမဲ့လောလောဆယ်ဒီလတ်တော်ရေးကြီးလာတဲ့ဒီဟာတွေဥစားပြီးတော့မလုပ်သေးဖြစ်တယ်ပေါ့နော်အခုဖြစ်နေတဲ့တိုက်ပွဲတွေနဲ့ကိုဗစ် -19 ရောဂါအခြေအနေကြောင့်လိုအပ်နေတဲ့ဆေးဝါးတွေနဲ့အသုံးဆောင်ပစ္စည်းတွေကောင်းကောင်းမပို့ပေးနိုင်လို့
စစ်ဆောင်ပြည်သူတွေစီကိုကုညီတွေရောက်တည်သလားမရောက်ဘူးလို့ကုညီဆောင်ရွက်ပေးသူကဆက်ပြောပါတယ်ဟုတ်ကဲ့ဟိုပါလေဒီလက်လောဘောနော်အဲကျွန်မတို့လည်းဒီအတိုင်းပဲဆစ်ကိုဗစ်ကဘောနော်ယောဂကလာလည်းပါအဲယောဂကလာချင်းနေနေလည်းဆွေးရတယ်ဒီလိုက်ကောမလည်းဒီဟုတ်ကဲ့မနိုင်လည်းညလာရောနော်ဆိုတော့အဲကျွန်မတို့ဒီတကယ်များနေရာမှာလော့ဒေါင်းထပ်ဖားရရှိတယ်ကျွန်မအဲကျတော့ကျွန်မတို့ကြွားရလာရတာနည်းနည်းဟိုထက်ထက်ချင်းနေရာတစ်ခုရောနော်ပြီးတော့မှဒီဟိုဟာဘောစေရချင်နေရချင်နေကျမတို့ဒီဒီနေလို့မရှိပြတော့လေပြီးတော့မှတချို့လမ်းတွေကမင်းလာရေးသွားလာတာတဲ့ဒီဒီလေးဒီတန်တခတ်တွေကိုနေတဲ့ဖက်တွေဆိုလို့ရှိရင်စစ်တယ်ဒီဖက်စီရမျိုးတွေမနော်စစ်စီတွေပါတိုင်တာမျိုးတွေအဲ့လိုမျိုးတွေရှိနေကြတော့ကျမတို့တို့ဒီကန္နာသွားရလာရတာအဲ့နည်းနည်းဟိုခက်ခက်ဖြစ်တယ်အဲ့ဒီဟာနာပါပဲလက်တလောမှာလိုင်လင်းလေးမြို့နယ်ထဲမှာတိုက်ပွဲဖြစ်ပွားတာမျိုးမရှိပေမဲ့စစ်ကောင်စီတပ်တွေကကျွာတဲဝင်ထွက်သွားလာပြီးလှုပ်ရှားမှုတွေရှိနေတဲ့အတွက်စစ်ဘေးရှောင်တွေကရွာထဲကိုပြန်လို့မရသေးပဲတောတောင်တွေထဲမှာနေနေကြရတယ်လို့ဆိုပါတယ်ရှင်နေကစစ်ဆောင်ရတော့ဟိုဒီတိုင်းအိမ်ပြန်အိမ်ရောမပြန်ဘူးဘောနော်ဒီတိုင်းတောထဲမှာပဲရှိနေကြတည်တယ်ဒါမဲ့ရှင်နေရဘောနော်ဒီနေ့ရှင်နေရတော့နေနေနေဘောနော်စီလဆမောရောဟိုဗလဲလောဆေရောရှိနေတဲ့ရွာတွေမှာဆက်ဆွဲနေရတွေပါရောရှိနေတယ်ပေါ့နော်ဟုတ်ကဲ့အဲကျွန်တော်တို့လည်းအပြန်ရဲတာမျိုးတွေရှိနေတယ်ပေါ့စစ်ဘေးရှောင်တွေကစာနေရိတ်ခါအတွက်တပတ်စာလောက်ပဲပြင်ဆင်လာတာဖြစ်တဲ့အတွက်ဒီထက်ရက်တွေပိုပြီးကြာလာမယ်ဆိုရင်တော့ရိတ်ခါအခက်အခဲလည်းရှိလာနိုင်တယ်လို့စစ်ဘေးရှောင်တူကဆိုပါတယ်ခင်ဗျာဆက်ပြီးတော့ကချင်ပြည်နယ်ဖခန့်မြို့နယ်ထဲမှာဇူလိုင်လ16ရက်နေ့ညနေဒီစစ်ကောင်စီတပ်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KNY တို့ကြားမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီကနေ့မနက်ပိုင်းမှာတော့တိုက်ပွဲတွေကရပ်တန့်နေပေမဲ့စီရီလှုပ်ရှားမှုတွေရှိနေသေးတဲ့အတွက်ဒေသခံပြည်သူ200နီးပါးကနေရက်ကိုမပြတ်နိုင်သေးပါဘူး။ဒီအကြောင်းပြည်စုံကိုတော့နုနုကတင်ဆက်ပေးထားပါတယ်ရှင်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်အသက်ကိုနှစ်အရွယ်ကလေးငယ်တူဦးအပါအဝင်ဒေသခံ၆ဦးကလက်နက်ကြီးကြီးစားတွေထိမှန်ခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒေသခံတူဦးကကချင်ပါတာနဲ့အခုလိုပြောပါတယ်။မြို့လက်နက်ကြီးဘုံခံစားရငါကြီး။အမြောက်ဒီလက်နက်ကြီးပေါ့။အဲ့ဒါပောက်ခွဲပြီးထိသွားတာပေါ့နော်။ဘုံဆန်စားနော်ထိတာကလူ600ဟုတ်တယ်ထိတာကအသက်30ကနေ40ကျားလူတွေပေါ့။အဲ့ဒီအထဲမှာအသက်ကိုနှစ်အရွယ်ကလေးမှလူတယောက်ပါတယ်။COVID-19 ကာလဖြစ်တဲ့အတွက်ထိခိုက်ဒဏ်ရာရရှိတဲ့သူတွေကိုဆေးရုံကိုပို့ဖို့ခက်ခဲနေတာကြောင့်ဆေးလက်ဆရာမတွေနဲ့ပဲဆေးကုသနေရတယ်လို့ဆက်ပြောပါတယ်။ရောက်ကမြို့တဲ့အစားရောင်းမုံ COVID ထဲဖားထဲဒီကုန်းမုံအခုကမြို့သွားပြီးဆေးကုဖို့ကလည်း COVID ကြောင့်ဘာကြောင့်လဲဆေးရုံကလည်းအဆင်မပြေတော့ကျွန်တော်တို့ရွာကဆေးထိုးတဲ့ဆရာမကြီးလက်ဆရာမပေါ့အဆူရဆရာမလည်းမဟုတ်ဘူးပေါ့ရွာမှာတုံးတဲ့ဆရာမတွေနဲ့ဆေးကုနေတယ်။နှစ်ယောက်ကတော့ကြီးစားအထဲဝင်သွားတယ်။အခုတော့ထုတ်ပြီးသွားပြီးတိုင်းရင်ဆေးတော်မော်ဆေးပေါ့အဲ့ဒါတောက်ပြီးဆေးကုနေရတယ်ဖကမြူနေတဲ့အခုမဆိုင်စုကလူရန်ကတ်နယ်နဲ့တဒါညီနောင်ကျေးရွာတွေနာမှာအခုရပိုင်း၃ရက်ဆက်တိုက်စစ်ကောင်စီတပ်တွေနဲ့ KIA တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီနေရာတွေမှာစစ်ကောင်စီဘက်ကစီရေလှုပ်ရှားလာရတဲ့အတွက်ဒီတိုက်ပွဲဖြစ်ပွားလာရတာလို့ကချင်လွတ်လပ်ရေးအဖွဲ့ KIA တည်င်းနဲ့ပြန်ကြားရေးတာဝန်ခံဘူမူဂျီနိုဘူးကတည်င်းနဲ့မီဒီယာကွန်ရက်ကိုပြောပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့သိထားတာကတော့စစ်ကောင်စီဘက်ကနဲ့စီရေလှုပ်ရှားလို့လို့ဂေဘက်ကနဲ့ခုခံတိုက်ပွဲဖြစ်တယ်ဆိုတဲ့အလို့ပဲကြတိထားပါတယ်ကျွန်တော်တို့တိုက်ရင်ကတော့တိုက်ရင်၄၀လေးဖြစ်ပါတယ်ဘက်ကတောင်းရှိတဲ့တိုက်ရင်နေရာတော့ဖကန်ဆင်းဖရာနေချင်းပြားကျောင်းဝင်းသေးကိုရောက်နေတဲ့ကျေးရွာလေးရွာကဆစ်ဆောင်တဲ့အတွက်စန်းနရိခါနဲ့ဆေးဝါးတွေနဲ့လူအပ်နေတယ်လို့ဒေသခံတွေကပြောပါတယ်မနာတဲ့သူစားကတော့ကဖတ်တယ်လားမင်းညကအထိပြစ်နေကြသေးတယ်ဒီနေ့တော့ငြိမ်နေတယ်ဆစ်ဆောင်တွေကဒီလန်တကျော်ကဒီတဒားညီနောင်ဂေါ်လူရန်ခွန်ဆိုင်စုတ်ကလူတွေဟုတ်တယ်အခုသူတို့ဆိုင်ဖရာနစ်ချင်းချောင်းဝင်းထဲမှာပဲနေနေကြတယ်မယ်သူတို့အရေးတကြီးလိုအပ်နေတာကတော့စားအစာနဲ့ဆေးဝါးပေါ့အဲ့ဒါလိုနေတယ်အခုကကိုဗစ်ဖြစ်နေတော့အားလုံးခက်ခဲနေကြတယ်လေနှစ်ဖက်ကြား၃ရက်ဆက်တိုက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒီနေ့အထိလေးစစ်ကောင်စီတပ်တွေကအဲ့ဒီကျေးရွာတွေအနီးနဲ့ဖက်ကန်လမ်းကြောင်းတလျှောက်စီးရဲလှုပ်ရှားနေသေးတယ်လို့ဒေသခံတွေကပြောပါတယ်ဒီ
ီတပည့်ရဲ့သတင်းအစီအစဉ်ကိုဒီမှာပဲရနာမှာဖြစ်ပါရဲ့ရှင်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်